ကျောင်းဆရာကျွန်တော်တို့မြန်မာနိုင်ငံရဲ့လွတ်လပ်ရေးမိသူကအကြီးဖြစ်တယ်လို့အမျိုးသားကောင်းဆောင်ကြီးလည်းဖြစ်ပါတယ်။သူတမားရာချီးကျူးတူယူစရာဂုဏ်ပုတ်တွေနဲ့ရှိပြလင်းရနေတယ်။သူဒီလိုကြီးမဲ့သူတယောက်ဖြစ်စေခဲ့တဲ့အကြောင်းရင်းခံနေတာပါလေ။ကိုကျော်ရဲ့အထုပ်ပတ်တွေကဘဝစာမျက်နှာတစ်ခုကိုပြန်လိုက်တင်ပြရင်းစစ်မှန်တဲ့ကောင်းဆောင်ကြီးရဲ့အရေးတွေကိုကျွန်တော်တို့လေ့လာကြရအောင်။အချိန်က1948ခုနှစ်ရဲ့အစောပိုင်းကာလဒီချိန်မှာကိုကျော်ဆန်းနဲ့ဖွဲ့ရမြန်မာနိုင်ငံကနေပြည်ပစီလေချောင်းခီးနဲ့တက်ခေါ်လာခဲ့ပါတယ်။သူတို့ဦးတည်တာကအင်္ဂလန်ရဲ့လန်ဒန်မြို့ဖြစ်ပေမဲ့အိန္ဒိယရဲ့နယူးဒေလီလေးစိတ်မှာတထောက်ပေါ်လာခဲ့တယ်။သူတို့ဒေလီရောက်မှာအိန္ဒိယဘက်ကနေနေရူးကလေးစိတ်အထိဆင်းလာကြိုးတယ်။နေရူးကကိုကျော်ကိုအင်္ဂလန်ရင်းနှီးချင်ပြီးမြန်မာပြည်လူ့ရဲ့ရည်တော်လည်းအရေးကြီးတဲ့ကြံရည်အမြဲပြည့်တဲ့သူတယောက်ပါ။အင်္ဂလိပ်လက်အောက်ကျောင်းတွေသူချင်းရိုင်းပင်းတဲ့ဘောလဲပါလိမန်ထင်းရဲ့ဒီမတိုင်ခင်1946မတ်လ26ရက်နေ့တုန်းကဆိုရင်အင်္ဂလိပ်ဆိုရင်ကမြန်မာပြည်လာဝဲပြိပိထားတဲ့ကြားနေရူးဟာစင်ကာပူကအပြန်ပါလင်းရင်ဆက်ချေနေတာကိုအကြောင်းပြပြီးရန်ကုန်ရုပ်တရက်ရောက်ချပါတယ်အဲ့ဒီတုန်းကကန္နာလန်နာစထရော့ဟိုတယ်မှာတည်ပြီးဘိုးကျော်ဆန်နဲ့ဟန္နာယီခွဲလောက်တို့ချစ်ချစ်ဆွေးနွေးခဲ့တယ်အဲ့ဒီကလေးကသူအချံပြီးသွားတာကအင်္ဂလိပ်ဟာမြန်မာပြည်ကိုလွတ်လပ်ရေးမပေးချင်ခင်တော့ပါကမ္ဘာအခြေအနေကပေးရတော့တယ်ဒီလိုနဲ့ကိုကျော်တို့ရေခုလိုလန်ဒန်တို့အရေးဆိုမှုခီးစဉ်အထိဖြစ်လာခဲ့ရတယ်။လန်ဒန်မြောက်ခေခုလိုခီးတစ်ထောက်ပါလေ။ကိုကျော်ကနေရူးစီမှာပြတ်အောင်ခဲ့တယ်။နေရူးစီရောက်မှာကိုကျော်ကပုံမဲ့လင်းလင်းနဲ့ကျူညိခဲ့ပါလေ။ကျွန်တော်တို့အခုလန်ဒန်တို့ပြီးလွတ်လပ်ရေးတော့တောင်းမယ်။မရရင်တုံထကြမယ်။မထတော့မဖြစ်တော့ဘူး။အဲ့ဒီလိုတုံထဖြစ်ပြီဆိုရင်ခမည်းရှင်ကဘာကူညီရနိုင်လဲ။နေရူးကပြန်ပြောင်းခဲ့တယ်။ငါတို့ကအခွင့်အာဏာရမယ်ဆိုရင်ငါတက်နိုင်တာတခုရှိတယ်။မင်းတို့ဘာမှမဘူးတကယ်လို့အင်္ဂလိပ်ကပြန်တိုက်မယ်ဆိုရင်ငါတို့အိန္ဒိယကတက်တယ်မပို့ဘူးငါတားပေးတယ်။နန်နန်ရောက်တော့ဘူဂျုံခဲ့တဲ့ကိုအင်းကြီးရှိရာနေရူးချုပ်ပေးလိုက်တာပါ။အင်းကြီးပါကလေးနဲ့လန်ဒန်သွားဖို့ပြင်နေတဲ့ဘူဂျုံကိုမြင်တော့လန်ဒန်ဆောင်းခမရဒီအဝတ်လောက်ပဲသွားလို့ဘယ်ဖြစ်ပါမလဲဆိုပြီးစက်ချုပ်စရာကိုကိုတန်းယူပြီးမြန်ချုပ်ပေးလိုက်တာ။ဒါကြောင့်နောက်ပိုင်းဘူဂျုံရဲ့လန်ဒန်ဘုံကြီးမှာရှိုးပြင်းပြင်းပြင်းရခဲ့တာ။ဘူဂျုံကလန်ဒန်မြို့ကို1948ဇန်နဝါရီ9ရက်နေ့မှာရောက်ရှိပါတယ်။လန်ဒန်မှာဘူဂျုတို့တကယ်တဲ့ဟိုတယ်ကဒေါ်ချက်စတာဟိုတယ်ဖြစ်ပြီးလန်ဒန်ရဲ့ဘေးဖေးရဲ့ပကစင်းကဟိုတယ်ကြီးဖြစ်ပါတယ်။လန်ဒန်ရောက်ပြီးမကြာခင်မှာပဲဗြိတိရှ်ကပါတီတရေရုပ်ရှင်ဖွဲ့ကဘူဂျုကိုတွေ့ဆင်တဲ့အတွက်ဘူဂျုဟာဟိုတယ်အရေးမှမှတ်ချက်ပြဆောင်ခဲ့ပါတယ်။ခုမှတ်တမ်းလူလေးကတော့ဒီလိုပါတီရုပ်ရှင်ဖွဲ့လာတွေ့ရတဲ့1949ဇန်နဝါရီလ17ရက်နေ့ကရန်ဘာမီးဂျန်နရယ်ယူအောင်ဆမ် head of his country's delegation to Britain our reporter was given this uncompromising message.My colleagues and I have come to London in response to the invitation of His Majesty's government in order to discuss the constitutional questions of Burma. The demand of our people is complete independence. And before that independence comes, through a constituent assembly elected by the nationals of Burma, we want to have an interim national government with full authority. We want also the peoples of what is called the frontier areas.To have the same freedom with us, simultaneously and join hands with us. Burma's future may be in this man's hands. Bujuk's zaga dulu ni, macam tu, macam macam tu, dia pun boleh balik ni. Abi balik ni lah, ini sudah zaga ni. Acheong cahana, abi sih bi, nengen dekak abi macam tu dia suria. Tapi nengen dekak macam dah dulu ni, macam sana dia suria suria, zaga ni ni mah. Nampak macam tu, dia macam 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 sih ni.မြန်မာပြည်ကဗြိတိရှ်အင်ပါယာရဲ့ကွန်မန်ဝဲလို့ခေါ်တဲ့ကနဒါဟာရနိုင်ငံအစုမှန်ကနေခဲ့တယ်ပြီးလုံးဝလွတ်လပ်ရေးအရမယူလက်တင်ဖို့ဆိုတဲ့ကိစ္စပါ။ခုခေတ်အခြေအနေနဲ့ကြည့်ရင်တော့ဒီစကားကမှန်သောမှန်တယ်ပြီးမဲ့အဲ့ဒီအချိန်တုန်းကဆိုရင်မှားပါလေ။မြန်မာနိုင်ငံကဘာဖြစ်လို့ကွန်မန်ဝဲနဲ့မနေခဲ့တင်တယ်ဆိုတော့ဘူဂျော့ဆန်ကအဲ့ဒီတုန်းကအရှိတောင်အရှာဒေသရဲ့စစ်တင်နာပြည်ချုပ်လော့မောင်ဘတ်တန်နဲ့တွေ့ဆင်ပါတော့။နေမဲကျော်စာရေးဆရာကြီးမော်ရီကိုလင်းနဲ့တွေ့ဆင်ပါတော့ရှင်းပြနေတာရှိတယ်။မြန်မာပြည်ကတခြားဒိုမီနီယံနိုင်ငံတွေလိုဗြိတိန်ကိုအမိနိုင်ငံလို့မမြင်တာကတစ်ချက်ဒုတိယလိုပါဆက်အတွင်းစစ်တရင်ဖြစ်ခဲ့ရတာဟာဗြိတိရှ်လက်အောက်ခံနိုင်ငံမှုဆိုပြီးမြင်နေတာကတစ်ချက်ကြောင့်ဒါနဲ့သာရနိုင်ငံတွေဒီလိုမဖြစ်ရတာပါလေပြီးတော့အထူးသဖြင့်အဲ့ဒီတုန်းကမြန်မာပြည်ရဲ့အစံတန်းဟာကမ္ဘာထူထန်းစည်းရုံးကိုပိုမထက်လာလာကောင်းနေတာပါအဲ့ဒီတုန်းကကမ္ဘာရေးတွေပြောဆိုကြတဲ့အခါအိန္ဒိယနိုင်ငံမှာပေါ်ပါအတူလောက်ရှိခဲ့တယ်လွတ်လပ်ရေးရပြီးမကြခင်မှာမြန်မာကောင်းဆောင်တွေရဲ့စော်အုံးကိုမကင်းမဲအမလနိုင်ငံများအတင်းဆိုတာဖွဲ့စည်းနိုင်ခဲ့ပါတယ်။အခုနေတူးလို့ခေါ်နေတဲ့အနောက်အုပ်စုရောစီတိုကဆိုဗီယက်ယူနီယံကောင်းဆောင်တဲ့အရှေ့အုပ်စုတွေလည်းမပါပဲ။တိကျရတဲ့ဒီနယ်အင်အားကြီးအာရှအာဖရိကအုပ်စုပေါ်လေ
မြန်မာကအရေးဥစ္စာရဲ့ခေါင်းဆောင်လို့နေရာမှာရှိခဲ့တယ်။အဲ့ဒီအချိန်မှာနေပြီးဥတ္တန်နဲ့ကမ္ဘာကုလသမဂ္ဂအထူးလေးရင်းမှုတွေဖြစ်လာခဲ့ပါတယ်။အဲ့ဒီတော့ကမြန်မာတွေဘယ်လောက်အချိန်မှာရှိခဲ့တယ်လဲဆိုရင်တရုတ်ကတော့မြန်မာကိုအင်ဂျီတောင်းပြရတာရှိပြီ။အထက်မှာပေါ်ပြခဲ့တဲ့အာရှအာဖရိကဥစ္စာရဲ့ထိပ်သီးအစည်းအဝေးကို1955ခုနှစ်အေပရန်လမှာအင်ဒိုနီးရှားနိုင်ငံဘန်တောင်းမှာကျင်းပပြီးလုပ်တော့တရုတ်ကတက်ရှင်ပြီးမယ်။နိုင်ငံတချို့ကတက်ခွင့်မပေးခဲ့ဘူး။အဲ့ဒီအချိန်မှာမြန်မာကဝင်ပြီးတရုတ်ကိုပြေးမတက်ရင်ဒိုလဲမတက်တော့ဘူးဆိုမှတရုတ်ဟာတက်ခွင့်ရနေလာဖြစ်တယ်။အဲ့ဒီတော့ကဆိုအဲ့ဒီညီလာခံမတော်ခင်မှာတရုတ်နိုင်ငံကြီးချုပ်ချွေရင်တိုင်းကမြန်မာနိုင်ငံကိုတော့အရင်ဝင်ပြီးမြန်မာဝင်ချုပ်ကိုတွေ့ရတယ်။ပြောချင်တာကနောက်ပိုင်းစစ်အာဏာရှင်တွေလက်တော်မြန်မာပြည်မချရောက်ခဲ့ပြီးမြန်မာဟာအခုနေကမ္ဘာထိပ်သီးနိုင်ငံတွေစီးနေဝင်နေတော့ပေါ့ဗျ။ဘုရားဆန်လူအမြော်မြေတကယ်ရှိပြီးတိုင်းပြည်တကယ်ရှိတဲ့ကောင်းကောင်းပြောတာအသက်ရှင်ရှင်နဲ့တော့ကြောင့်မရခဲ့ပြီဆိုရင်ပေါ့လေဘုရားဆန်ရဲ့နှုတ်ဝင်တိုက်ပွဲလို့ဆိုနိုင်မဲ့အောက်ဆက်တလီစာသူချုပ်စုရေးဆွေးနွေးပွဲကို1948ဇန်နဝါရီလ17ရက်နေ့မှာစတင်ခဲ့ပါတယ်ပြည်တော်ဝင်ကြီးချုပ်ရုံးဆိုင်ရာဖြစ်တဲ့အမှတ်30ဒေါင်းနေလမှာပြုလုပ်တဲ့ဒီဆွေးနွေးပွဲကိုဘုရားဆန်ကောင်းဆောင်တဲ့ဖတ်စာပလအဖွဲ့ချုပ်အမှုဆောင်လူကြီးတွေသာမကဘယင်ကန်ကထည့်ပေးလို့ပါလာရတဲ့ဥဆောင်တဲ့တခင်ပတ်စံလို့ပါတယောက်ခဲ့ကြပါလေ။အစည်းအဝေးဟာနှစ်ပတ်လောက်နေရောညမှာအခြေအတည်ပြောဆိုပြရတာဖြစ်တယ်။ဒီအစည်းအဝေးအတွင်းမှာအနောက်ရှက်တွေလည်းမျိုးမျိုးဝင်ပါသေးတယ်။အဲ့ဒီတုန်းကဗြိတိရှ်အရာရှိတွေထဲမှာကဝန်ကြီးချုပ်အတလီလိုသဘောထားမှတ်သူတွေရှိသလိုမြန်မာပြည်ကိုလည်းလည်းမပေးချင်ဘူးလို့လည်းရှိတယ်။တောင်နေဒေသညားရေးဝင်စတီဗင်ဆန်ဆိုတာကအဲ့ဒီလိုလည်းချဲ့စိတ်ကဲသူပါ။သူ့ချေထိုးမှုနဲ့ရှမ်းစော်ဘာအချက်ကလန်ဒန်ကိုချိန်နဲ့နှိုင်းရတယ်။ဘုရားဆရာရှမ်းပြည်ကိုလည်းဟုတ်တောင်တန်းဒေသကြီးဆွေးနွေးဖို့ရှမ်းပြည်ကစော်ဘွားတွေကိုတည်တံ့ပေးခဲ့ပါဒါပေမဲ့အဲ့တုန်းကလူငယ်လူရွယ်တွေအဓိကဥဆောင်ရတဲ့ရှမ်းပြည်လူလည်းရေးဖွဲ့ကဒီချောင်းကိုကြားတော့တောင်ကြီးမြို့မှာလူလူစည်းဝေးကြီးကိုချက်ချင်းထားလို့တယ်ပြီးတော့အဲ့ဒီစည်းဝေးဆုံးဖြတ်ချက်ကိုလန်ဒန်စီတန်ကျိုးထည့်ရလိုက်တယ်ဘုရားဆရာတောင်တန်းသားတွေကိုဆက်လက်ဖြစ်တယ်တောင်တန်းဒေသကပြည်မနဲ့တပေါင်းတည်းလုပ်ရတဲ့အချက်ပဲရောင်းနေလည်းပါကုလူညီနိုင်ဖို့လန်ဒန်သွားစင်မှာဘုရားဆရာ32နှစ်ပဲရှိပါသေးတယ်နိုင်ငံရေးအတွက်ကြောင့်ဆိုတာလည်းအများကြီးရှိလာတယ်ဆိုနိုင်သေးဘူးအထူးသဖြင့် attitude တို့လို့ဘောရဲ့နိုင်ငံရေးသမားကြီးမျိုးတွေနဲ့အခြေအတွေ့ဆွေးနွေးနိုင်လို့ဆိုတာပြတ်ခက်ခဲတာမျိုးပါအဲ့ဒီတော့ကဆွေးနွေးခဲ့ရဖို့ဗိုလ်ချုပ်ရဲ့ပြည်ဖြစ်ခဲ့ဖို့တဲ့တက္ကသိုလ်နေဝင်းကရောအတူလိုက်ပါသွားခဲ့တဲ့ဦးတင်ထွန်းကရောချစ်ချစ်ရေးစားခဲ့တာလည်းရှိပါတယ်စိတ်တူလေးပုဂ္ဂလကြတယ်လို့ကျွန်တော်တို့တခြားလုံးတခြားခဲ့တဲ့ဗိုလ်ချုပ်ကဒီဆွေးနွေးပွဲမှာအင်တာဗျူးမျိုးကြီးစွာနဲ့တိခါစိတ်ရှိစွာဆွေးနွေးခဲ့တာပါအောင်စားတော့မဟုတ်ရိုင်းလို့တော့တမုတ်ခံခဲ့ရရှာတယ်ကျွန်တော်တို့ရဲ့အသက်30ကျော်နေကောင်းကောင်းလေးဟာလူရင်ကြီးတွေရဲ့ဇပွဲဝိုင်းပါလေအောင်မြင်စွာဆက်ဆောင်နေကြတာပေါ့ဒီဇပွဲဝိုင်းဆွေးနွေးပွဲတွေမှာတော့မအောင်မြင်ခဲ့ရအချာရပတ်သူချင်းစီဆက်ရောက်သွားတဲ့အနေအထားအဲ့ဒီအချိန်ကာလတွေဟာမြန်မာလူတွေရဲ့အတွက်အင်မတန်အရေးကြီးတဲ့အချိန်တရားလို့ဖြစ်ခဲ့တယ်လုံးဝအမမခံလို့အင်မတန်တဲတဲ့ရေကူစရာအချိန်ဖြစ်ပါဘုံကျွတ်တို့လည်းနမဆွေးနွေးနေချိန်ကြံခဲ့တဲ့မြန်မာပြည်မှာလည်းလူလူအင်အားပြောင်းဝေးပြီးချင်းချင်းသေးချင်းပါပြီးဗြိတိရှ်အစိုးရကိုဖိအားပေးနေရတယ်အဲ့ဒီအချိန်ကမြန်မာပြည်သူတွေရဲ့နှုတ်ဖြတ်မှာပြောဆိုနေပြီးတဲ့စကားရရင်ရမရရင်ချားတယ်။ဘိုးချုပ်ကလည်းလက်နက်ကိုကြောက်ကလေးကအကောင်းဆုံးပုံပြောလို့ပြီးဆူဆူတက်ပြီးဆင်ထားကြလို့ပါသွားရတာပေါ့လေ။ရန်တမ်းမြို့ဒေါင်းနေလက်ကစီးပွေးတွေဟာ1950ဇန်နဝါရီ26ရက်လူတင်းငွေနေ့တကောင်ကျော် 12:15 မိနစ်တိတိမှာဆုံးသတ်ပါတယ်။အစီအစဉ်မပြီးငယ်လေးမှာဦးစောတဲ့တခင်ဗတ်စင်တို့ကထပ်ကွက်လို့ကြသေးတယ်။အောင်ဆန်းတယ်လေးဆက်သူချင်းမချုပ်ဖြစ်စေဖို့ပေါ့လေ။ဒီလိုကတော့လို့ပြတိရှာဝင်ကျုပ်အတလီကတော့အင်တာနက်ဝန်သွားတယ်မြန်မာအချင်းတစိတဘောနဲ့ရှိနေပြီလို့သူထင်ခဲ့တာဒါပေမဲ့လူလူချောက်ကံမှုရှိပဲဘယင်ငယ်ထဲလို့သာပါလာခဲ့ရတဲ့သူတွေရဲ့ကံဝတ်ချက်ကိုအလေးထားမိတော့ပဲနောက်တစ်နေ့ဇန်နဝါရီ29မှာအပိုက်စေပိုက်ပါတဲ့အောင်ဆန်းတလီစာရဲ့ကြီးကိုလက်မှတ်ရေးထိုးနိုင်ခဲ့ပါတယ်အောင်ဆန်းတလီစာကျုပ်ရဲ့အနှစ်သာရကဘုကျော်အောင်ဆန်းဦးဆောင်တဲ့ဘယင်ငယ်ရဲ့အမှုဆောင်ကောင်စီကိုကြားပြတ်စိုးရဖြစ်တင်မှတ်ပြလိုက်တာပါဒီမတိုင်ခင်ကဘုကျော်အောင်ဆန်းလူဟာဘယင်ငယ်ရဲ့အမှုဆောင်ကောင်စီအနေနဲ့အင်္ဂလိပ်ဘယင်ခံရဲ့လက်အောက်ခံဖြစ်တာရှိခဲ့ရတာအခုစာချုပ်ပြီးမှဈာပြဆိုရဖြစ်ပေရခဲ့ပြီးနောက်ထပ်စာချုပ်ဖြစ်တဲ့လူအတ္တလီစာချုပ်ပြီးမှတော့အဲ့ဒီဈာပြဆိုရကိုအာနာကိုလိုအပ်ချင်ခံရတာမကြမီဘုကျော်ဆန်းတို့ကျူးပန်းခဲ့တဲ့လုံးဝလွတ်လပ်ရေးကြီးရရှိလိမ့်မှာပဲဒီလိုမြန်မာပြည်လုံးဝလွတ်လပ်ခဲ့ချိန်မှာဘုကျော်ဆန်းတရားမရှိချင်တော့ဘူးအထက်မှာပြောခဲ့သလိုလန်ဒန်တော်အရေးဆိုစင်တော့ကနောက်ဆုံးအချိန်မှာကက်ပြီးကန်လန်တက်ခဲ့သူတွေကတရားဖြစ်တဲ့ကလုံးဆောင်ကပြုချင်လို့ကြာဆုံးရရှာပါပြီ။ဘုရားဆက်လို့ကြာဆုံးမှုနဲ့အတူနောက်ထပ်ဆေးစုနဲ့နေငယ်အကြောင်းတိုင်းပြည်ဟာဆက်အနာရှင်တွေအောက်ကြားရောက်ခဲ့ရတာ။တောက်ပါခဲ့တဲ့အညတ်တွေလိုတိုင်းပြည်အနာဂတ်တစ်ခုလိုရရှိတယ်ခဲ့ရတာ။ဒီနေရာမှာအကြောင်းဆက်လို့ကလုံးဆောင်နဲ့ပတ်သက်ပြီးအားလုံးဝေးမနေရတဲ့အချက်တွေကိုပြပြချက်ပေးတယ်။
ကလုံးစောအင်မတန်ရုံမှာကောက်ချစ်တဲ့နိုင်ငံရေးစားဖွားကြီးဖြစ်တဲ့အတိုင်းသူ့ကျိုးပိတ်ခံရတော့မယ်ဆိုတာသိကြပါလေအချင်းပါသူ့နောက်တပိုင်းကောက်တက်နိုင်တယ်မြတ်လှုပ်ချင်စခင်းနေတယ်သူ့သမီးစီပေးစာတမီးရေးပြီးဗိုလ်ချုပ်တို့ကိုလှုပ်ချတာကပဲပုပ်ကိုရေးရန်ကြိုးချောင်လို့တူလို့လူဇလန်ထွင်ခဲ့တယ်နောက်လာတဲ့တပိုင်းရေးသူတို့ချုပ်ပါလေလာဖို့တရားလိုက်ကြတယ်တကယ်တော့ကလုံးစောဟာဗိုလ်ချုပ်ဆန်းကိုလှုပ်ချခြင်းဟာပုပ်ကိုရေးလုံးဝမဟုတ်ပါဟုတ်ရေးကြလို့ကြတာဆိုရင်ဆိုရတဲ့ပုံလုံးကိုလုံးချင်စရာမလိုပဲပို့ချုပ်အိမ်မှာရှိပြီးတော့လုံးချင်ပြရတာပဲပို့ရတာသူ့အိမ်မှာလည်းပါအောင်ရှောက်မှတေချာထားတဲ့သူပေါ့ပါတကယ်တော့ဒီလုံးချင်မှုဟာမနာလိုစိတ်ညီညာလူရဲ့အတိုင်းကိုရင်ခတ်ပါလေလန်ဒန်တို့ရောက်စင်မှာအတလီလိုနိုင်ငံဝင်ကြီးကပို့ချုပ်ကိုလေးမြထားမှုနောက်ပိုင်းပြည်လူကြီးတိုင်းကိစ္စရှင်းပြသွားစင်မှာတိုင်းသားသောဆောင်ကြီးရဲ့ပို့ချုပ်ကိုလေးစားမြင်မှုဒါရီအလုပ်ကိုအဓိကမြင်နေရတဲ့ကလုံးစောင့်တယောက်မနာလိုစိတ်တွေပုံကြွားလာပြီးနေရာလူလူချင်းကနေလောက်ကျတဲ့အချိန်ရောက်ရတာဖြစ်ပါလေတတိပြောရရင်ခုခေတ်မင်းအောင်လည်းဟာအမေစုပေါ်မှာဖြစ်သွားတဲ့စိတ်တွေလိုပါပဲမနာလိုမှုရဲ့နေရာလူလူချင်းဟာတပိုင်းတစ်ခွေမှာပူကြောင်ဆက်လို့ဆိုရတဲ့ဖွဲ့လို့လောက်ကျနေစီပြီးအခုမင်းအောင်လည်းကတော့တိုင်းပြည်အထက်တစ်ခုလိုလောက်ကျနေပါ